အခုကျွန်မပြောပြခဲ့တဲ့စာချက်နီလန်ဒီအချိန်တိုတွင်းရတဲ့စာမေးပွဲတွေမှာအဲ့ဒီ post ကိုအဲ့ကာလအတွင်းအခါခါrevision ပြန်ခြင်းအပြင်အုံနောက်ကိုလည်းမပင်ပန်းစေဘဲနဲ့စာမေးပွဲကိုကောင်းမွန်စွာဖြေဆိုနိုင်အောင်လို့သုံးတဲ့နည်းလမ်းဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့အခုစာ9ပုံရှိမယ်။စာချက်ချိန်တစ်လားလောက်ပဲရမယ်ဆိုလို့ရှိရင်ကျမတို့ကအလို့ကျက်လိုက်မယ်4ရက်အတွင်းတပုတ်ကိုကျက်နိုင်တယ်ထားပါတော့။အဲဒါဆိုရင်9ပုံဆိုတဲ့အခါမှာ9လေး20ဆိုရင်ရက်20ကုန်သွားမယ်။စလားတုပ်လို့စာမျိုးဆိုလို့ရှိရင်4ရက်နဲ့မရတော့ဘူး။9ရက်6ရက်9ရက်10ရက်ဝန်းကျင်လောက်ကုန်မယ်ဆိုတော့ထားပါတော့ရက်အစိတ်လောက်နဲ့ကျမတို့စာရသွားတယ်ထားပါတော့နောက်9ရက်ပဲ revision ပြန်ဖို့ကြံမယ်နောက်9ရက် revision ဆက်လာတဲ့အချိန်မှာပထမ4ရက်နဲ့ဖတ်ထားတဲ့စာတွေဒီအဲ့ဒီဒုတိယကျင့် revision ပြန်တဲ့အချိန်မှာကြားထဲမှာအရက်20လောက်ကွာဟသွားတယ်အဲ့တော့အရက်20လောက်ကွာသွားတယ်ပထမဆုံးချက်ထားတဲ့စာတွေလည်းဖြစ်တဲ့ဟာမှာကျမတို့ revision ပြန်တဲ့အခါမှာနည်းနည်းခက်ခဲညံပို့ပြီးအားသုံးရတယ်မှတ်မိခြင်းမှလည်းမှတ်မိမယ်တော်တော်စိတ်လည်းပင်ပန်းမယ်ပေါ့နော်အဲ့ဒီလိုမဖြစ်အောင်ကျမကအဲ့ခုန4ရက်ကိုပထမတစ်ရက်နဲ့မသုံးလိုက်ပဲနဲ့ပထမတစ်ချိန်မှာ1ရက်3ရက်သုံးမယ်ဒုတိယတစ်ချိန်မှာ2ရက်3ရက်သုံးမယ်နောက်ရက်ဒီကိုကတော့ညပြီးတော့တလားအတွင်းထဲမှာကျမတို့ခဏ revision ပြန်တဲ့အနေနဲ့အုံနောက်ကိုမမေ့အောင်လို့သုံးရင်းနဲ့ဆောင်းမဖြစ်ရဲ့အချိန်ကိုရောက်သွားပြီးတော့ ready ဖြစ်စေမယ့်နည်းကိုသုံးခဲ့တာဖြစ်ပါတယ်အခုကျမပြောမယ့်အတိုင်းစောင့်ဖတ်မယ်ဆိုလို့ရှိရင်စာမေးပွဲကိုကောင်းမွန်စွာဖြေဆိုနိုင်မှာဖြစ်တယ်။ဒါပေမဲ့ကျမပြောတဲ့ဟာဒီလူတိုင်းအတွက်အသုံးဝင်ကြမှာဝင်လိမ့်မယ်။ကျမတို့လူတမန်အဆင့်အတန်းဉာဏ်မျိုးရှိတဲ့လူတွေအတွက်သုံးလို့ရမယ်။အရန်ကြီးဉာဏ်ထက်တဲ့လူတွေကဒါမျိုးမလိုပါဘူး။ဒါပေမဲ့ဉာဏ်အရန်အားနေတဲ့လူတွေကြတော့လေဒီထက်အချိန်ပိုလို့အပ်မှာဖြစ်ပါတယ်။ဒါကတော့ကိုယ့်နဲ့အဆင်ပြေလို့ကြည့်ပြီးသုံးနိုင်ပါတယ်။ကျွန်မပြောတဲ့အနေနဲ့စာချက်ပြီးလို့ရှိရင်စာမေးပွဲကိုကောင်းမွန်စွာဖြေဆိုနိုင်မယ်ဆိုတာတော့ကျွန်မအမခံတယ်။ဒါပေမဲ့စာမေးပွဲပြီးတဲ့အခါကျရင်တော့စာတွေကကျင်းတည်နေသွားမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်မတို့ကဒီစာတွေကိုဒီစာမေးပွဲအတွက်ကြက်တယ်ဆိုပြီးကြိုတင်ကြေညာပြီးအုံနောက်ကိုအတိပေးပြီးကြက်ထားတာဖြစ်တယ်။ပြီးလို့ရှိရင်စာမေးပြီးလို့ရှိရင်လည်းဒီစာတွေကိုပြန်ဖတ်တော့မှာမဟုတ်ဘူး။နောက်တဒန်းအတွက်စာထပ်ဖတ်မှာဆိုတော့အဲ့တော့ကျမတို့ကြက်ထားတာဒီတလားလောက်ပဲခေါင်းထဲကိုမှတ်ထားတာဖြစ်တယ်တလားလောက်ပဲမှတ်ထားလို့ရှိရင်အဲ့တလားနဲ့ခံတဲ့နောက်ထပ်3-4လအတွင်းလောက်ကိုအဲ့စာဝါတတာသိနေမှာဖြစ်တယ်ပြီးလို့ရှိရင်တော့မေ့သွားမှာပေါ့နော်ဘာလို့လဲဆိုတော့ level 1တော့ပါတဲ့စာ level 2မှာဖြည့်ရလဲအသစ် level 2ကစာဟာ level 3မှာဖြည့်ပြန်ပါလဲအသစ်ပဲအဲ့လိုပုံစံမျိုးကျမတို့တွေ့ဘူးရဲဆိုတော့ဒီစာမေးပွဲတွေကလည်းကျင်းတည်ပဲနေတော့မှဖြစ်ပါတယ်အဲ့တော့ကျွန်မအာမခံရပါတယ်အဲ့တော့ကျမတို့ကစာတွေကိုကျမတို့တစ်သက်လုံးသုံးချင်တဲ့တစ်သက်လုံးအမြဲမပြတ်ကျမတို့နေ့စဉ်လူမှုဘဝမှာစိတ်ထဲမှာပဲရှိနေခြင်းနဲ့ဆိုလို့ရှိရင်တော့ခုနကကျွန်မသုံးခဲ့သလိုပဲအခါထပ်ပြီးတော့ဗောနော်စာမေးပွဲပြီးတဲ့နောက်မှာလဲစာတွေကိုဖတ်နေဖို့ပဲလိုအပ်ပါတယ်စာတွေကိုဖတ်မယ်လေးလာမယ်တခုခုပြန်ကြံတွေးနေမယ်စဉ်းစားနေမယ်ကိုယ်စိတ်ထဲမှာဒါမျိုးဟာတွေးကြံနေမယ်ဆိုလို့ရှိရင်ဒီစာတွေကတော်ရုံနဲ့မေးလောက်ပါဘူးကျမတို့လူတွေဥပမာကိလေသာ10ပါးရှိတယ်ကိလေသာ10မျိုးရှိရရွတ်ဆိုလို့ရှိရင်တော်တော်များများမသိပါဘူးဒါပေမဲ့လောဘဒေါသမောဟဆိုရင်3ခုလောက်ဆိုရင်တော့သိတယ်ဘာလို့လဲဆိုတော့ကျမတို့လူပတ်ဝန်းကျင်မှာအမြဲတမ်းပြောနေတယ်လောဘအကြောင်းပြောတယ်ဒေါသအကြောင်းပြောတယ်မောဟအကြောင်းပြောတယ်အမြဲတမ်းကြားနေတယ်အဲ့တော့ကိလေသာလို့ပြောလိုက်ရင်လောဘဒေါသမောဟဆိုတာကတော့လူတိုင်းပြောနိုင်တယ်ကျန်တဲ့ကိလေသာတွေပြောဟေ့ဆိုလို့ရှိရင်မသိတော့ဘူးငကိုတွေကမသိတာလည်းဖြစ်မယ်ကြက်ထားပြီးသားစာရှိခဲ့ရင်လည်းပြောနေကြတဲ့အခါမှာမေ့သွားတယ်အဲ့ဒီသဘောတရားမျိုးပါပဲအဲ့တော့စာတွေကအုံနောက်ရဲ့သဘောကျွန်တော်တို့တင်ညာရဲ့သဘောကမေ့တတ်တယ်မေ့မှာပဲအာနိစ္စမမြဲဘူးအဲ့လိုလဲသိထားပြီးသားဖြစ်တဲ့အတွက်ကြောင့်ကျမတို့အမြဲတမ်းသုံးကြည့်နေတယ်ဆိုရင်တော့ထက်ခါအမြဲမပြတ်ဖတ်မှတ်လေးလာဒီတရားသဘောတွေကိုအမြဲတမ်းကိုအသုံးတည့်မဲ့တရားသဘောတွေကိုအမြဲတမ်းလေးလာအစဉ်စဉ်မပြတ်လေးလာနေဖို့လိုအပ်ပါတယ်ဟယ်လိုဒီစနိုင်တမရှင်